တော်လည်းမျိုးတွေအားလုံးပဲသဘာဝဘေးနဲ့မေးဘေးတွေထံကနေပြီးအများဆုံးကင်းဝေးကြပါသေးလို့စူတောင်းပေးနေပဲကျွန်တော်ရဲ့ Cojet Revolution Channel နှစ်ကနေပြီးပြန်နေကြလိုက်ပါတယ်ဒီနေ့ကတော့ဇူလိုင်လ3ရက်နေ့ဖြစ်ပါတယ်ဇူလိုင်လ3ရက်နေ့ရဲ့မနက်ပိုင်းထိနောက်ဆုံးရဲ့သတင်းတွေကိုသူသိတင်ပြပေးတော့ဖြစ်တဲ့ဒရမိအားလုံးပဲအဆုံးထိရှိဖို့ဒီနေ့မှထမတောင်းဆိုလိုက်ပါတယ်ပထမဆုံးအနေနဲ့ကတော့စစ်ကောင်းဆောင်တွေက၎င်းတို့ရဲ့ကိုရုပ်စီးပွားတွေနိုင်ငံတော်အာဏာကိုအတင်းအဓမ္မမတရားဖြင့်သိမ်းပိုက်ထားသည်မှာဒီနေ့မှဆိုရင်တော့1989ရက်တိတိရှိဖြစ်ပါတယ်မြန်မာနိုင်ငံတော်ဝန်တရက်တာတွင်စစ်ကောင်စီကစစ်ကူးတည်ဆုံမှုစီးမှာတော့ဒီနေ့မှတကယ်ကိုမှအားရစရာကောင်းပါတယ်ချင်းပြည်နယ်မင်းတက်နဲ့ကံပတ်လက်မြို့မှာဂျာနဲ့ချီပြီးတည်ဆုံကြောင်းသိရှိရပါတယ်ပဲခူးတိုင်းရေတာရှင်မြို့နယ်မှာလည်းဒီတွက်လို့မရတဲ့အသေးတွေများနေပြီးတော့ပဲခူးတိုင်းမင်းလိုက်မြို့နယ်မှာ10ကောင်ပဲခူးတိုင်းစလင်းမြို့နယ်မှာ19ကောင်နဲ့တအူးကိုတော့ရှင်မိထားကြောင်းသိရှိရပါတယ်ပဲခူးတိုင်းစင်ပါဝဲမြို့နယ်မှာလည်း14ကောင်နဲ့တအူးကိုတော့ရှင်မိထားကြောင်းသိရှိရပါတယ်ပဲခူးတိုင်းအောင်လံမြို့နယ်မှာ2ကောင်ပဲခူးတိုင်းနတ်မောင်မြို့နယ်မှာ1ကောင်မန္တလေးတိုင်းကြောက်ဆယ်မြို့မှာ1ကောင်တည်ဆုံးကြောင်းလည်းသိရှိရပါတယ်Revolution Reaction Channel ရောင်းသူတွေပုံနေကတော့ချင်းမီနဲ့တောင်ပိုင်းမင်းတပ်မြို့နယ်နဲ့ကံပတ်လက်မြို့နယ်များကိုရောဒေတာစောနယ်ဘက်ကနေပြီးတော့အင်အားထောင်ချီနဲ့ထိုးစစ်ဆင်ကျူးကျော်လာတဲ့အကြမ်းဖက်စစ်ကောင်စီစစ်ကြောင်းတွေကိုချင်းပြည်သူတက်မတော် CPA နဲ့မဟာမိတ်တော်လှန်ရေးတပ်ဖွဲ့များကတလကြော်ကြာဟန်တိုက်ခိုက်ခဲ့ရမှာတော့စစ်ကောင်စီဘက်ကယာနဲ့ချီတည်ဆုံးပြီးစစ်ကြောင်းများဖွဲ့စည်းပုံပြက်ကတက်လန်ကြခဲ့တဲ့ပြင်စစ်တုံးမန်းများလောင်းများနဲ့လက်နက်ခဲယမ်းမြောက်များကိုတင်စီရရှိကြောင်းပြည်သူတက်မတော် CPU CPA ကနေပြီးတော့တပ်ပုံများတွေကထုတ်ပြန်ခဲ့တာလည်းတွေ့ရှိရပါတယ်။အကြမ်းဖက်စစ်ကောင်စီတပ်ဟာ2026ခုနှစ်မေလက16ရက်နေ့ကစတင်ပြီးပြည်သူစစ်အင်အားတွေနဲ့တူအင်အားထောင်ချီပြီးမင်းတပ်နဲ့ကံပလက်မြို့နယ်တွင်ထိုးစစ်ဝင်ရောက်လာခြင်းဖြစ်ပါတယ်။နောက်ထပ်သတင်းပုံတွေနဲ့ကတော့ရန်ကုန်တိုင်းတောင်ကလာပါမြို့နယ်တာဂီတမြို့နယ်ဗိုလ်ချုပ်အောင်ဆန်းကြီးရုပ်တွေကိုစစ်တပ်နဲ့စီပင်ကဘတ်ဖိုးတွေရေကော်ကားတွေနဲ့ညအချိန်မှာအစနာပါမကြမ်းအောင်ထိုးချဖြစ်စီလိုက်ကြောင်းဒေသခံပြည်သူတွေကပြောထားပါတယ်။အဲ့ဘက်မှာအတန်တော်ကြားတယ်မနဲ့မိုးလင်းတော့ဗိုလ်ချုပ်ရုပ်ထီမရှိတော့ဘူးဆိုပြီးတော့ပြောတဲ့နေတဲ့သိရှိရပါတယ်။ဒီနေ့တရက်နေ့ည10:00နာရီချိန်မှစတင်ပြီးရန်ကုန်တိုင်းတောင်ကလာပါမြို့နယ်မှာဆက်ယူထားတဲ့ဗိုလ်ချုပ်အောင်ဆန်းကြီးရုပ်2ရုပ်ရမ်းဘတ်စစ်တပ်နဲ့ရန်ကုန်မြို့တော်စီပင်သားရဖွဲ့ဘတ်ဖိုးတွေရေကော်ကားတွေနဲ့အသုံးပြုပြီးဖူချဖြစ်စီခဲ့တာဖြစ်ကြောင်းလည်းသိရှိရပါတယ်။တောင်ကလာပါမြို့နယ်မှာဖူချဖြစ်စီခံရတဲ့ဗိုလ်ချုပ်အောင်ဆန်းကြီးရုပ်2ရုပ်နဲ့တရုတ်ကတော့စစ်တပ်ကြီးမျိုးဆက်ចောင်းသားကောင်းဆောင်ဥက္ကိုကြီးဦးဆောင်စိုက်ထူထားတဲ့ဗိုလ်ချုပ်အောင်ဆန်းကြီးရုပ်ဖြစ်ပြီးနောက်တစ်ရုပ်ကတော့တောင်ကလာပါမြို့နယ်ဗိုလ်ချုပ်အောင်ဆန်းကြီးရုပ်ဖြစ်မြောက်ရေးကော်မတီနဲ့မြို့နယ်လွှတ်တော်ကိုယ်စားလှယ်များဦးဆောင်တည်ဆောက်တဲ့ဗိုလ်ချုပ်ကြီးရုပ်ဖြစ်ကြောင်းနဲ့သိရှိရပါတယ်။အဲ့လိုမျိုးပဲအခြားနေရာဒေသတွေမှာလည်းနေရာနှံ့ဗိုလ်ချုပ်အောင်ဆန်းရုပ်ထုတွေဖူချနေတာမင်းအောင်တဲ့တကောင်ရေတရားများချီနေသလားဆိုပြီးတော့ဘေးကုန်းနေတော်ထုတ်လာဖြစ်ပါတယ်။အဲ့ဒါပဲချီနေရလားအကြောက်တရားတွေကိုပဲပြနေပြီလားဆိုတာလက်ရှိမှာမြင်နေရတယ်ဖြစ်ပါတယ်။တာဂီတမှာရောတာဂီတကအဖွဲ့တွေကပြောတာဂီတမှာတဲ့ဗိုလ်ချုပ်ရုပ်ထုတွေဖယ်ရှားခံရရတယ်တဲ့။တခါတောင်းကလာအချို့ကလည်းကျွန်တော်ပြောတယ်ဗိုလ်ချုပ်ရုပ်ထုတွေဖယ်ရှားခံရတယ်တဲ့။တခါကြုံပြောကျွန်တော်ရပြီတိုင်း။ကြုံပြောရတယ်လေဗိုလ်ချုပ်ရုပ်ထုလည်းဖယ်ရှားခံရတယ်တဲ့။အဲ့ဒါတွေကဘာဖြစ်တာလဲတဲ့။ဆိုတော့ဟမ်လို့ကိုယ်ကဘာပြောမှမသိဘူး။ဖယ်ရှားခံရလားဆိုတော့တောင်းကလာဟာတော့ကျွန်တော်တေချာမတ်ဆိုတာတေချာသိလိုက်တယ်။တေချာသိလိုက်တယ်ပေါ့နော်။တောင်းကလာကဥက္ကိုကြီးတောင်းကလာပန်းချံမှာရုပ်ထု2ခုရှိတယ်ဗိုလ်ချုပ်က2ရုပ်ဖြစ်နေတယ်။ကျွန်တော်တောင်းကလာမြို့တော်တမျိုးတည်းမှာတော့ဗိုလ်ချုပ်က2ခုဖြစ်နေတယ်။အဲ့ဒါဥက္ကိုကြီးထောင်းတာတရုပ်က NLD ထောင်းတဲ့တရုပ်ကအဲ့တော့ဥက္ကိုကြီးထောင်းတဲ့ရုပ်ကိုဖယ်လိုက်တယ်လို့ကြားတယ်ပေါ့နော်တောင်းကလာတော့ထားတော့တောင်းကလာကျွန်တော်ထင်ပေါ်သေးချာကြားတဲ့အတွက်တောင်းကလာโอเคဒါပေမဲ့ဘိုးချုပ်တွေအဲ့လိုဖယ်khaiရတယ်ကိုကျော်ဘာဖြစ်တာလဲဆိုတော့မသိကျွန်တော်သတင်းမှန်ပြန်ကြားရေးခေါင်းဆောင်ကြနေတာပဲပြီးတော့ကျွန်တော်အစိုးရအာဏာပိုင်ဖွဲ့စည်းဟွာကြဖယ်တဲ့လူကြနေတာကျွန်တော်ဖယ်တဲ့လူမှမဟုတ်တာအဲ့ကဲကျွန်တော်မင်းတွေကဘယ်တော့ကြောက်လဲဆိုမင်းပြောတော့လှုပ်ချက်တွေကိုတော့မင်းတို့ရဲ့နိုင်ငံတော်စင့်လှုပ်ချက်ကြီးတော့မင်းဥဆောင်ပြီးတော့မင်းအောင်ဝင်ပေးနေရလို့ဆိုအဲ့တော့မင်းမေးမှာပေါ့ကြော်မျိုးမေးရဲ့မင်းအဲ့တော့ကတော့မင်းရှောက်ပြီးရွှီးနေအထဲခေါ်ပြီးအပရင်နဗန်ကြီးနာတာကိုထပြီးတော့ဗာဖြစ်တယ်နိုင်ငံတော်ရဲ့လှုပ်ချက်လှုပ်ဆောင်ချက်တွေကိုလုံးဝဝင်ရောက်ပူးပေါင်းနေရလို့ခုလိုမျိုး6ရက်လောက်ပျောက်သွားပါပြောပြီးတော့အဲ့လိုပြောတော့လည်းမင်းပြည်သူတွေကမေးတာပေါ့မင်းအားကိုးတကြီးနဲ့ကျွန်တော်မင်းတို့ကမပြောရဘူးပြောရင်နောက်တစ်ခါထက်ပြီးတော့ကျွေးခံပါဆိုလို့ကျွန်တော်လည်းဟုတ်ဘူးလေကျွန်တော်ဘယ်လိုသိမှာတော့လို့ဆိုကိုကျော်မြတ်သိမလားလို့လေကျွန်တော်ဘယ်လိုသိမှာလဲဗျာကိုကျော်ဘယ်လိုသဘောထားလဲဆိုကျွန်တော်မပြောရပါဘူးလို့ခင်ဗျာဘယ်လိုပြောရမှာတော့ခင်ဗျာပုတ်ရဲ့ဘာသူဘာလို့မှမသိတော့ကျွန်တော်ဘယ်လိုပြောမလို့လို့သူတို့ဘာလို့လှုပ်ချင်မှမသိတာကျွန်တော်ဘယ်လိုပြောမလို့လို့ကျွန်တော်ပြောတယ်ဘယ်ပြောရတော့မလဲထက်ပြောရင်တော့6ရက်မဟုတ်6ရက်မဟုတ်6နှစ်လောက်ပျောက်တော့မှာဆိုတော့အဲ့တော့တချို့ကျတော့စိတ်မကောင်းဖြစ်ကြတယ်ကိုကျော်တဲ့မဖြစ်သေးဘူးထင်တယ်နော်တဲ့တချို့ပြောတယ်အဲ့ဒါတော့လေကိုတို့သဘောထားပေါ့ဗျာလို့ကျွန်တော်တို့ကလည်းဘာပြောမှမသိဘူးလို့ဘာလို့ဆိုသူအာဏာဖွဲ့စည်းတွေကဘာလို့ချင်မှကျွန်တော်တို့မသိတာဘူးကောင်းတယ်မကောင်းဘူးဆိုတော့ရုပ်တရက်ဝေဖန်ခက်တယ်လို့ပြီးတော့သက်ဆိုင်ရာအာဏာဖွဲ့စည်းတွေကမထုတ်ပြန်လာသေးတဲ့အတွက်ကျွန်တော်တို့
ဒါကိုကျွန်တော်စောင့်ကြည့်အောင်မယ်သက်ဆိုင်အာဏာပိုင်တွေကြုံကြိုက်တဲ့အခါကျွန်တော်တို့မီဒီယာတွေမေးကြည့်ပါအောင်မယ်ဆိုတော့ကျွန်တော်ချမ်းပြလိုက်တယ်အဲ့တော့ရုပ်ထုတွေဖယ်ရှားခံရဆိုတဲ့သတင်းတွေကျွန်တော်လည်းကြားပါတယ်ဘာကြောင့်တော့ကျွန်တော်လည်းသိချာမသိဘူးသက်ဆိုင်အာဏာပိုင်တွေကြုံကြိုက်တဲ့အခါကျရင်လည်းကျွန်တော်တို့မေးကြည့်ပါအောင်မယ်ဆိုတော့တကယ်လည်းကျွန်တော်ပြောထားပါတယ်အဲ့တော့မေးကြည့်ပါဦးမင်္ဂလာပါပါမင်္ဂလာပါပါဟိုမှာချော်လဲမယ်ခင်ဗျာ ကျွန်တော်တို့ကတော့အခုဒါကျွန်တော်ရဲ့ပြန်ကြားရေးဝန်ကြီးပေါ့နော်ဒါအပဥမောင်ခေါ်လို့ကျွန်တော်လာပြီးလေးလာပြတာပေါ့ကျွန်တော်နုညချင်းတွေဟုတ်ကဲ့ကျွန်တော်ကတော့လာတာလဲကျွန်တော်တို့မြန်မာနိုင်ငံမြို့သမီးကြီးရာပွဲကိုလာပြောပြနေရင်းမှဒါလွတ်တော့ဘောနဲ့ကျွန်တော်လာလေးလာကိုရတာပေါ့နော်ဒါပထမဆုံးချိန်လေးလာတာဆိုတော့ပြောတဲ့ကတော့ဒီအများကြီးမရှိပါဘူးဒါပေမဲ့အဲ့လိုမျိုးပေါ့ပိုးဝင်လင်းညှိနှိုင်းဆွေးနွေးလူရတဲ့အတွက်ကျွန်တော်တို့အများကြီးမြင်ရတာလည်းအခုဆွေးနွေးတဲ့ကြက်လေးကြီးကြည့်ရတယ်ဒီနေ့မှာအားရှိတာတွေကျင်းနေတာလည်းအများကြီးရှိရတယ်ဗျအဲ့အတွက်အများကြီးကောင်းမှတူပြောချင်ပါတယ်ဘာလက်ထမှာဘောမှာပြီးကျင်းနေပြီဖြစ်နေပြီနော်ရင်တော့မကြိုက်ဘူးဆိုပြီးတော့ထားပြီးတော့လက်လုံးညွှဲထားထောင်ကြပြီးတော့အခုကျတော့ဘာလက်ထမှာဘောမှာပြီးတော့ဘောကြီးချိုးတယ်ဆိုပြီးမှားထားကြမင်းတို့ကောင်တွေဘောပြီးတဲ့နေရှာထွက်တဲ့နေပြီဒီဗီဒီယိုတည်းမှာအကြောင်းအရာတွေကတော့ဘာခင်မှာဒိန်းတောင်တို့ဘလောက်တီဆောင်ကြွနေဆိုတွေ့မှာဖြစ်ပါတယ်သူတို့ဘလောက်တောင်အာရန်ပိုင်းတို့ပိုင်လဲစွင်အားတစ်ဖက်ကိုတရားတာတတာဖရတာများရှိဖို့ထားဆိုပြီးတော့ပြောနေတဲ့အထိသူတို့ရဲ့ပါဝါကြီးတယ်ဆိုတော့ပြနေတွေ့ရမှာပါဒီဗီဒီယိုမှာတော့ဒီနေ့2026အဲ့တော့ကျွန်တော်တို့မကြမီချိန်တွင်းမှာ9/9 လ2026ပေါ့မကြမီ9ရက်ခြားတယ်ပဲလို့ပြောတယ်အဲ့မှာတကြီးဖေဆရာကြီးတွေအလုံး130နီးပါ130တယောက်လောက်ပဲရောက်မှာကျွန်တော်တို့ခရောတော့မဲ့ပွဲမှာပေါ့နော်အားလုံးလူငယ်တွေလည်းပျော်ပျော်ရွှင်ရွှင်နဲ့လုပ်နေတဲ့အချိန်မှာမနေ့ကစိတ်နှလုံးမချမ်းမွေပွဲရာလေးပေါ့လိုင်းပေါ်မှာတင်ထားတဲ့ကိစ္စလေးနဲ့ပတ်သက်ပြီးတော့ကျွန်တော်အခုပြောမဲ့တဲမှာနာမည်လည်းမပါဘူးဒါပေမဲ့ကျွန်တော်နာမည်ကိုလည်းပြောထားတယ်ကျွန်တော်တို့အစည်းအရုံးကိုလည်းဟိုပါပေါ့နော်မရှိအပ်တဲ့ပုံစံမျိုးပြီးတော့နိုင်ငံတော်ကလူကြီးတွေကိုလည်းကျွန်တော်တို့ရှင်းလုံးပြောရင်တွဲဝိုက်သောနီးပြင်စော်ကားထားတဲ့ post လေးပေါ့မင်းအောင်လည်းစော်ကားလို့ပေါက်ကွဲနေရတယ်မနေ့ကစိတ်နှလုံးမချမ်းမွေပွဲရာလေးပေါ့လိုင်းပေါ်မှာတင်ထားတဲ့ကိစ္စလေးနဲ့ပတ်သက်ပြီးတော့ကျွန်တော်အခုပြောမဲ့တဲမှာနာမည်လည်းမပါဘူးဒါပေမဲ့ကျွန်တော်နာမည်ကိုလည်းပြောထားတယ်ကျွန်တော်တို့အစည်းအရုံးကိုလည်းဟိုပါပေါ့နော်မရှိအပ်တဲ့ပုံစံမျိုးပြီးတော့နိုင်ငံတော်ကလူကြီးတွေကိုလည်းကျွန်တော်တို့ရှင်းလုံးပြောရင်တွဲဝိုက်သောနီးပြင်စော်ကားထားတဲ့ post လေးပေါ့အဲ့ဒါလေးနဲ့ပတ်သက်ပြီးတော့ကျွန်တော်တို့အစည်းအရုံးကိုကျွန်တော်တို့အစည်းအရုံးလို့ပြောတာအသင်းအဖွဲ့ပဲအဲ့တော့အသင်းအဖွဲ့ကိုဘိုးလိုခေါ်မလဲ line ပေါ်ကနေပြီးတော့လူသိရှင်ကြစော်ကားမိတဲ့အတွက်တရားဝင်တောင်းပန်ပေးပါတင်တဲ့လူသိပါလိမ့်မယ်နော်နုပညာသမားတွေလည်းတချို့သိကြတယ်အဲ့ကတင်တဲ့ post ကိုအောက်ကမန့်နေရောအကုန်လုံး screenshot ရိုက်ပြီးပါပြီအဲ့တော့ကျွန်တော်တို့ကကိုယ့်ဘက်ကိုနေတာပါဘယ်သူမှလည်းမထိခိုက်ပါဘူးဘယ်သူမှလည်းမစော်ကားဘူးကျွန်တော်တို့အဖေကြီးတွေကိုကတော့ရင်ကျွန်တော်တို့ကပျော်ပြီးတော့နေရတဲ့လူတွေပါကျွန်တော်တို့ pride ပဲလုပ်ပါတယ်အဲ့တော့ကြောင့်အဲ့လိုစော်ကားထားတဲ့ပုဂ္ဂိုလ်ကိုအခုလောက်ပြောနေပြီဆိုသိနေမှာပါအဲ့တော့တရားဝင် line ပေါ်တင်ပြီးတောင်းပန်ပေးပါမတောင်းပန်ဘူးဆိုရင်တော့ကျွန်တော်တို့ဟိုပါပေါ့ကျွန်တော်တို့တိုင်ပင်ထားတဲ့ပုဂ္ဂိုလ်လည်းရှိပါတယ်အဲ့တော့ကျွန်တော်လည်းမလုပ်ချင်ဘူးဗျအာကုသို့လုပ်ကိုလည်းမလုပ်ချင်ဘူးတရားဝင်တောင်းပန်လိုက်ရင်အားလုံးပြီးငြိမ်သွားမှာပါမတောင်းပန်ရင်တော့ဘုရားတရားများများလုပ်တာပေါ့ဗျာနော်အဲ့တော့တောင်းပန်တင်တယ်လို့လည်းကိုယ့်ထင်ပါမယ်ထင်လိုက်ပါမယ်ဘာလို့လဲဆိုတော့ရေးထားတဲ့စာသားတွေမှာပေါ့နော်အစည်းအရုံးကိုတိုက်ရိုက်စော်ကားတယ်ကျွန်တော်နာမည်လည်းပါထားတယ်အခုလက်ရှိလဲမြန်မာပြည်အတွင်းမှာလည်းရှိနေတယ်အဲ့တော့လူကြီးတွေကိုတော့မှတွဲဝိုက်သောနေဖြင့်ပြောရဲဆိုရဲတဲ့ပုဂ္ဂိုလ်ကြီးပြန်တောင်းပန်ပေးပါနော်တရားဝင်တောင်းပန်ပေးပါနော်ကျွန်တော်ဒီနေ့ကနေပြီးတော့ကျွန်တော်စောင့်ပါမယ်မနေ့ပြန်မနေ့လောက်အထိပေါ့နော်အားလုံးကျေးဇူးတင်ပါတယ်ရောက်တဲ့ခနိုင်ရဲ့တွေ့ကြောင်တဏှာရဲ့ထောင်တဏှာရဲ့ထောင်ရောက်ပြီးရောက်တဲ့ခနိုင်ရဲ့တွေ့ကြောင်တဏှာရဲ့ထောင်တဏှာရဲ့ထောင်တဏှာရဲ့ထောင်မတော်လို့ပါတလို့မကုန်အောင်မတော်လို့ပါတလူမဒုက္ခမတော်လို့ပါတ
တတ်လို့မကုန်အောင်မတော်လို့ပါတတ်လို့မကုန်အောင်သင်္ကန်းပေါ်ထိုင်ငလိုက်တောက်ယူမြောက်စေတော်သင်္ကန်းပေါ်ထိုင်ငလိုက်တောက်ယူမြောက်စေတော်အမြင့်မှထိုင်မိရှုနေတော်ငလိုက်တခိုးကြီးကြောက်ချီတန်ငါမောဘူးကြကြမိရှုနေတော်ငလိုက်တခိုးကြီးကြောက်ချီတန်ငါမောဘူးကြကြထောက်ချက်တွင်နေပါလို့ကြုံလေသူဟာတော်မူထောက်ချက်တွင်နေပါလို့ကြုံလေသူဟာတော်မူကျုံမတခိုးဦးမြောသူရောင်ပေခနိုင်ရဲ့ကြွက်ကြောင်တနရဲ့ထောင်တနရဲ့ထောင်ရောင်ပေခနိုင်ရဲ့ကြွက်ကြောင်တနရဲ့ထောင်တနရဲ့ထောင်တနရဲ့ထောင်ငါတော်လို့ပါတတ်လို့မကုန်အောင်မတော်လို့ပါတတ်လို့မကုန်အောင်မတော်လို့ပါတတ်လို့မကုန်အောင်မတော်လို့ပါတတ်လို့မကုန်အောင်သင်္ကန်းပေါ်ထိုင်ငလိုက်တောက်ယူမြောက်စီတော်သင်္ကန်းပေါ်ထိုင်ငလိုက်တောက်ယူမြောက်စီတော်အမြင့်မှထိုင်ဒီရှိုးနေတော်ငလိုက်တခိုးကြီးကြောက်ချီတန်ငါမောဘူးကြကြဒီရှိုးနေတော်ငလိုက်တခိုးကြီးကြောက်ချီတန်ငါမောဘူးကြကြထောက်ချက်တွင်နေပါလို့ကြုံလေသူဟာတော်မူထောက်ချက်တွင်နေပါလို့ကြုံလေသူဟာတော်မူကျမတခိုး